没个来有那些嘛，发了了没？断了断了，没个，绝对中了。断了表里嘞，看没有？断了没得路。我这个没得路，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 我这
အမေနဲ့မင်းလာဘွဲကိုအမေနဲ့မင်းကြောင့်မပြတ်ပါစေနဲ့သားရဲ့။အမေကိုရင်ကွဲပါစေ။အမေတမီးလေးမင်္ဂလာဘွဲကိုတော့မပြတ်သေးသေးပါဘူး။အမေတမီးလေးနဲ့တော့လည်းမင်းရရပြီပဲ။အမေသေးပြောပါပြီသားရဲ့။အမေသေးပြောပါပြီ။အမေသားငယ်လေးရတယ်။အမေတမီးနဲ့ယူတော့မှာတဲ့။ဒီချိုလေးကပြောတယ်။တမီးငယ်လေးရတယ်မပြေသားနဲ့ရပါဘူး။ဘုံသားမှာသားရဲ့ဘုံသားမှာ ตายเนี่ยเป็นอย่างเงี้ยวะนี่ตรงนี้มาตายเลยตรงนี้มาตายเนี่ยเป็นอย่างเงี้ยวะนี่ตรงนี้มาตายเลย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 ต
ขาขานานาไต่ๆเหมียวๆจิ้มมาไปแล้วครับเนี่ยเจซุติมมาเลยมังคมองซ้ําเยฮะโอเคป่ะเมเมฮะตกจะมาคอฟฟี่ดิเอกมาสูละอบี้ตกมาเลยดอกก็ได้ดิมาตอก
饭，你会跟来家里吗？好的。一朝顾客毛生意呢，实在来呗。好来几杯。好的。Hello， 你们这一桌是实在来的。好啦。好的，姐妹。明天呗。一瞧我大哥哥过山看有大米辣表弟的，哎呀，过山看有牛的多啊哩！一瞧过山看有哎呀，吃的。你去。没把兵走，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 
ဒေါက်ဒေါက်ခင်ဗျာဘယ်လိုဖြစ်တာလဲဟာလောမောင်မေဘယ်လိုဖြစ်တာလဲမောင်မောင်မောင်ဆွဲခက်မင်းဘယ်လိုဖြစ်တာလဲလောမောင်ဒေါက်ခင်ဗျာနေနေမင်းဘယ်လိုဖြစ်တာကြည့်မေကြည့်မေမင်းလောမောင်မေမင်းမတရှိရဘူးကွာမေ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 ဒီမာရီယာမေအမေတောင်းဆင်းချင်သွားပြီလားမေတောင်းဆင်းချင်သွားပြီလားမေမေတောင်းနေပြီလေဒီနာတဲ့လူချင်းလာရင်ပြင်းလို့ဆင်းချသွားရလားမေမေတောင်းမေဆင်းချင်သွားရင်ဆိုဘယ်ကတော့မသိဘူးဆိုတော့မေဘုရားကိုယ်ရောက်ကြည့်ပြောင်းအောင်ပြေပြောင်းအောင်ပြေမေမေမေရောရာတောဆက်ကဲဟဲ့ပါဘယ်စိတ်ကိုထိတ်ပါကွာဘယ်စိတ်ကိုထိတ်ပါကွာကစီဘာလို့ဘယ်စိတ်ကိုထိတ်ကြောင်းလဲကွာဘယ်ကလဲတကယ်မပြီးဆုံးပြီကွာဘာဘဝရဲ့ဒီဘုံတော်ကြီးမျိုးဝါပြီကွာတောဝါကြီးငုံငုံပေါ့အမေမနေပါနဲ့ဦးရအမေမကြောက်စစ်ချသွားလားမင်းစစ်ချသွားလားမင်းအမေအမေတတိယလိုက်ပါပါလူလူနဲ့မေးဆုံးလာဒီနေ့ဆိုရဲလက်ပြေးပါတရမမင်းမရဘူးကွာတရားနဲ့သာဖြေပါတငယ်ချင်းရဖြစ်ပြီးရလေဖြစ်ပြီးသွားပြီလို့ဟာဘယ်တက်နိုင်မှာလဲဟာရဒီမှာကားတစ်စီးလာတယ်ဘယ်ကကားလဲမသိဘူးသူကလေးဟာခွဲတယ်ဆမ်းပါနေနေစိတ်ထင်းကွာမရတယ်စိတ်ထင်းပါကွာကိုအမေတရားလုံးသိရတော့လားမလို့ရနေတော့ဘယ်လိုလာလဲပြန်ပါတော့ငါဘယ်လိုလာလဲမင်းတော့ဘယ်ကစားကြတော့ဘယ်တော့ပြန်မလာခဲ့တဲ့ထွက်သွားဘယ်တော့ပြန်မလာခဲ့တဲ့ထွက်သွားထွက်သွားနေတော့ဒီကမာရီ
你在这弄别无聊的。再见，再见。别来，别无聊的。 老哥，我，哎，那边你那个瓜，没不，没地主，没地主，没有来着嘛。老婆，俺对起的没两对，俺女的那里，当生路边路边，俺五七八的，所谓一家人，八万，哎，俺嘛，对的，是八万没需要，我。 咱就俺哪里买的那个？咱这没毛病，没毛病，没毛病，没毛病。哎呀，没毛病，我呀，我没脾气嘞，没别的，我没脾气，我没脾气，我没脾气。 Tapi
你也太肥了！没得嘛，没得出去的，没得。哦，大爷。咩？哈？啊，你咩？咩咩咩咩咩？过来过来！咩？那我来玩去，你你你你，你等我下，你。咩？我都来了，你来。对吧？你咋地？别动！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 别动
line ni lo pyaw mi ma line lai ke ko pye me ya chou de pyaw me no pyaw la me ni khana khana ti tau chou chi ni di la di la di la ဘာလို့လဲအဲ့ဆိုတင်းစားတယ်ဘယ်လိုလဲမင်းကတက်တယ်တနေရမင်းကတင်းတနာမင်းနောက်ပြီးရဲချင်းမှာလည်းတက်တယ်ဘယ်မင်းကရပြီငါမင်းဘယ်တော့ပြောခဲ့လဲကလေးကိုကျင်မဲစီခုံသွားတယ်မင်းပြောခဲ့ဘူးလားဘယ်လိုခေါ်ရလဲတမီးလေးရေအေးမကြည့်ပါဘူးတမီးလေးရေစာနော် ကောကောဟင်မမဘူးမင်းတို့တွေကြွားပြန်လာကြသေးရဲ့နော်ကိုရောကိုရောဘူးကူတော့အေးကိုမမလဲလို့မင်းတို့ကိုယူတွေ့ချင်းလာငါးနောက်လိုက်ခဲ့ငါတိုက်ကြမလားမင်းတို့ရလေအစာကျွေးတဲ့လက်ကိုပြန်ခိုက်နေကြတော့လဲဆိုလဲဝါလူကမေဒါနာ ภาวนาทุกฤกุโนปาอุลุยะกุยอะกุตุทุฤกมะปายินจีดาเวตันตยาคีกะอะชีจีวะเวติโพวะติคันดาโหโหวะโหคันดาคันดาเปมะ ดานะดีอิทธิ์ตะเผ่ดานะดีอิทธิ์ตะเผ่คุณนำเอาดานะดานะดานะปุญญะกวย